ချင်းပင်နယ်မြစ်ကြီးနားမြို့ကဥပြည့်ကျေးရွာမှာဒေသခံတရရွေနေအိမ်ကိုမြေထိုးဆက်ဘူဒိုဇာနဲ့စစ်ကောင်စီတပ်ကလိုက်ရောက်ဖျက်ဆီးထားပါတယ်။နိုဝင်ဘာလ16ရက်နေ့မနက်ပိုင်းမှာဖျက်ဆီးခံလိုက်ရတဲ့အဲ့ဒီအိမ်ဟာနိုဝင်ဘာလ12ရက်နေ့မနက်ပိုင်းတုန်းက KTV တခုမှအဖမ်းခံလိုက်ရတဲ့ KIO အရာရှိတွေထဲကတရရွေဆွေမျိုးတော်ဆက်သူရဲ့အိမ်ဖြစ်တယ်လို့ဒေသခံတရကပြောပါတယ်။အဲ့ဒီအိမ်ကိုပဲနိုဝင်ဘာလ15ရက်နေ့မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကလာရောက်စစ်ဆေးပြီးရွှေငွေနဲ့အိမ်တွင်းကအဖိုးတန်ပစ္စည်းတွေကိုလည်းယူဆောင်တွားခဲ့ပါသေးတယ်။နိုဝင်ဘာလ23ရက်နေ့မနက်အစောပိုင်းကမြစ်ကြီးနားမြို့တက္ကွန်ရက်ကွက်က Happy KTV မှာ KIO အရာရှိ၁၀ယောက်ကျော်ဖမ်းဆီးခံရပြီးတဲ့နောက်မြစ်ကြီးနားမှာရှိတဲ့တူတူနဲ့ပတ်သက်ဆွနယ်တဲ့တူတွေကိုစစ်ကောင်စီတပ်ကလိုက်လံရှာဖွေတာတွေဖမ်းဆီးစစ်ဆေးတာတွေဆက်တိုက်ပြုလုပ်နေပါတယ်။